ကျွန်တော်ကြည့်ရင်ဟိုတာလီတဲ့သမီးတွေကကျွန်တော်သိချင်ဟိုတာလီကလူတွေကိုနည်းနည်းဒီစကားကိုမြောက်ခင်လေစကားကြောင့်တည်တာလေဒီစကားကလည်းနေစမ်းနေနေတော့ရန်သူတွေအခွင့်အရေးပုံများတယ်ကြားရတဲ့တင်းနေတာဒီရဲ့ပိုင်းတွေလှုပ်ရှားမှုကပုံများတယ်ဒီစကားပတ်ဝန်းကျင်မှာမိုင်းလာထောင်လိုက်အကောင်ကိုတနက်နေ့ပြစ်လိုက်ကိုဘက်ကိုဝင်ပြေးလိုက်နေပေါ့ကိုတော့မလဲတတိချာလှုပ်ရှားနေတယ်အဲ့ဒါကြောင့်ဗ
Thank you.
Mm-hmm.